ขมยาโลอกถั่วถั่วมาไอ้กูโกจีมาถั่วกูเล่าให้ถั่วเตียวไปตัวได้หลูดิอุกิจีโลถั่วเอ้ยแฟนบ่าวโลดอกเตอร์เอ็งบ่าวโลถั่วขมยาโลมาอู้ซอตะกี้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 ลวัชัดนี่ปี้ส่งโมบีบีโอตอกจาซุซอรี่ลวัชัดนี่ปี้ส่งโมตะกี้โปรเจกต์มาปาวินอัพพี่จาบาซุตะกี้ပေါ်ပြောင်းဝင်ရဲ့အာဒီလေးကိုတော့ပေါ့လို့တကီးကပေးမှာပါဝင်ဆုံးတော့ကြပါတော့
အားလုံးမင်္ဂလာပါဗျာကျွန်တော်ကျော်စိုးပါဒီနေ့ဇူလိုင်25ရက်နေ့ပေါ့ဇူလိုင်25ရက်ဒီမနက်ပိုင်းမှာဒီလာရှိုးမြို့မှာရှိတဲ့အရှိမြောက်တိုင်းစစ်တပ်နာချုပ်ရမခောက်ပါဗျာရမခောက်ကို MMD ကအလုံးစုံတိမ့်ပိုက်ပြီးသွားပြီလို့သူတို့ကဖော်ပြနေတာတွေ့ရတယ်အဲ့တော့ဒီရှင်နဲ့ပတ်သက်ပြီးတော့ကျွန်တော်ဒီရမခောက်မှာရှိတဲ့ဒါအဲ့ဒီအရာရှိကြီးတွေနဲ့ကျွန်တော်ဖုံးဆက်သွားရပါတယ်ဒါကကျွန်တော်တရင်မဖြစ်တယ်လို့သူတို့ကနေပြီးတော့အတည်ပြုပါတယ်လက်ရှိကတော့ဒီတပ်မတော်ကမျိုးတွေကိုချေခုတ်လာတဲ့အဖွဲ့တွေကိုတက်မလို့ကဒီတက်မြှထိုးစစ်အနေနဲ့ဝိုင်းပတ်ပြီးတော့ကျွန်တော်တိုက်ခိုက်နေနေတွေ့ရတယ်အဓိကနံပါတ်1သူတို့လိုချင်တာကဒီလာရှိုးမျိုးရဲ့ထောင်လာရှိုးထောင်လိုချင်တယ်ဘာကြောင့်လဲလာရှိုးထောင်မှာလာရှိုးထောင်ထဲမှာလက်ရှိဒီအကြမ်းဖက်စစ်သွေးကြွ PDF တွေပါမယ်ဒီကိုကန့်ပေါ့ဗျာကိုကန့်စစ်သွေးကြွတွေပါတယ်အဲ့ဒီအဖွဲ့တွေကိုယာနဲ့ရှိဒီလာရှိုးအချုပ်ထောင်ထဲမှာထည့်ထားတယ်သူအဓိကတော့ကျွန်တော်တို့ဒီလာကျိုးချုပ်ထောင်သူတို့အရန်လိုချင်နေတာလိုချင်နေတာသူတို့ရဲ့လူလိုသူဆွဲထုတ်နိုင်ဖို့တွေသူတို့တောက်လျှောက်ကိုရှေ့ကိုဆက်တိုးပြီးတော့ဒါသူတို့တောက်လျှောက်တိုက်နေတာပေါ့ဗျာအဲ့တော့တေချာတခုကတော့ကျွန်တော်တို့လက်ရှိကျွန်တော်ဖုန်းဆက်သွေးရတယ်ဒီရမခနဲ့ကျွန်တော်ဖုန်းဆက်သွေးရတယ်ရမခလုံးဝကြာဆုံးခြင်းမရှိဘူးเนาะကျွန်တော်အာမခံတယ်เนาะကျွန်တော်အခုလက်ရှိလေဖုန်းလုံးရဖုန်းရယူပါဘူးကျွန်တော်အဲ့ဒီတရင်ကိုကျွန်တော်တင်ပြခြင်းနေတာကျွန်တော်လည်းအဆက်သွေးများတော့နည်းနည်းနောက်ကြောက်ပါဘူးအဆက်သွေးရပြီရမခလုံးဝကြာဆုံးခြင်းမရှိဘူးအဲ့တော့ရမခ ADR တိတော့မရောက်သေးဘူးဗျာ ADR တိတော့မရောက်သေးဘူးသူတို့အဓိကနံပါတ်1လိုချင်တာကလာရှိုးထောင်လိုချင်တယ်လာရှိုးထောင်ထဲမှာစစ်သွေးကြွတွေများစွာကိုအဲ့ဒီထဲမှာကျွန်တော်တို့ထည့်ထားတယ်ထည့်ထားတယ်သူတို့ရည်ရည်မှန်းချက်ကအဲ့ဒါသူတို့ရည်မှန်းချက်ကရမခရဖို့မဟုတ်ဘူးလာရှိုးအချုပ်ထောင်ဖောက်နိုင်ဖို့သူတို့ကိစ္စတိုးတော်လည်းပဲသူတို့ရဲ့ဒီစေရည်မှန်းချက်တွေဘာတစ်ခုမှမပြေဝသေးဘူးတက်မတော်ကလက်ရှိဒီအကြမ်းဖက်သမားတွေကိုများစွာကျွန်တော်တုတ်တင်လေးရရှိတယ်ရမခနဲ့ပတ်သက်ပြီးတော့ကျွန်တော်ဘာမှစိတ်ပူရမရှိဘူးလက်ရှိသူတို့အကြမ်းဖက်သမားတွေစိတ်သက်စစ်စင်လုပ်နေပါဗျာအဓိကစိတ်သက်စစ်စင်ကတဏ္ဍာကလုံးမရှိတဲ့တပ်ဖွဲ့သားကြီးစိတ်နဲ့ကြပါအောင်ဒါကြီးကိုမြင်ပြီးစိတ်နဲ့ကြပါအောင်သူတို့ကလှုပ်နေတာเนาะရာမကလုံးဝကြာရှုံးခြင်းမရှိဘူးအားလုံးကျေးဇူးတင်တယ်เนาะသူတို့စိတ်ကူးရတာဟောမော်ရီကိုပြောသလိုဗားတဲ့အဲ့ဒီသဘောဖြစ်နေဗားလုပ်ပြရမှာဒီသဘောဖြစ်နေเนาะမကြားလို့ကြည်ကြဲလေးអော်ခိုင်းမဲ့ဒီသားဖြစ်နေကြည်ကြဲလေးអော်ခိုင်းဒီကောင်းဒီစိုက်ွားနေစိုက်ွားနေเนาะအားလုံးကျေးဇူးတင်တယ်ရာမကလုံးဝကြာရှုံးမှုမရှိဘူးအကောလုံးပို့အကောလုံးထွက်တိုင်းပြည်ကိုချစ်တဲ့တမတော်ကိုချစ်တဲ့ဆိုတော့ဟာလာအဓိပ္ပာယ်ရှင်တွေပြည်ခိုင်ပြိုးပါတီတိုင်းသားပါတီတွေထွက်အခုထွက်အခုတရုတ်ပြည်ကိုသွားတဲ့ပါတီကြီးလေးကထွက်ခဏတရုတ်ပြည်ပါသားလုံးလေဟမ်အေးပြောပြီခဏတော့မီးဆွဲတော့မဖြစ်စင်းနဲ့တော့တရုတ်ဩဇာကရုပ်သိမ်းတော့မဖြစ်စင်းနဲ့အဲ့ပါတီကြီးလေးကခဏတော့အခုထွက်ထွက်ရမှာအဲ့ကိုကိုကြီးပါထွက်ဟာကိုကိုလည်းပါထွက်အေးတရုတ်ပြည်သွားတဲ့လူတွေဥက္ကဋ္ဌကြီးတို့ထွက်ဟာအင်ဆိုင်ဘောင်းတို့ဒေါက်တာအင်းမောင်တို့ထွက်ခမားတို့ကဥဆောင်ဒီနေရာမှာဗိုလ်ချုပ်ကြီးမရောက်လာခဲ့တဲ့ဘာမှစိတ်ဝင်ကြွေးကြမလို့ဘူးဟိုမှဗိုလ်ချုပ်ကြီးမရောက်လာကိုကျွန်တော်ထောက်ခံစီဖြစ်စေမထောက်ခံစီဖြစ်စေကျွန်တော်တို့တိုင်းပြည်ကိုကျူးကျော်နေတာဟောတကယ်ကျူးကျော်စစ်ပါမမြန်ပေါ်တော့တချုပ်ကြီးပြည်သူတွေကိုအကောဖို့အကောတိုက်မှာအကောတော့မကြကြအောင်တိုက်ပြီးလောက်ကင်ကြီးကိုပြတိုက်မှာဒီချိန်မှာအမျိုးသားကြီးတွေတိဆောက်ရမယ်အေးဒေါ်ဆန်းစုကြည်ကလှုပ်ပေးလိုက်တော့ဒေါ်ဆန်းစုကြည်ကလည်းဒီတရုတ်ဘက်ကပါမလားပါမှာမဟုတ်ဘူးဒေါ်ဆန်းစုကြည်ကလှုပ်ပေးလှုပ်ပေးပြီးအကောင်တော့ဒေါ်ဆန်းစုကြည်လွတ်လာပြီးတော့ဟုတ်လားအကောင်တော့အကောင်တော့ဖတ်တိုက်မှာအကောင်တော့ဖတ်တိုက်မှာအော်ဒေါ်ဆန်းစုကြည်ကလှုပ်ပေးဖို့လိုနေပြီအမျိုးသားကြီးညို့ရတိဆောက်ပါတချုပ်ကြီးအမျိုးသားကြီးညို့ကြဒေါ်ဆန်းစုကြည်လည်းလှုပ်ပေးဖို့လိုနေပြီအခုအမျိုးသားညီညွတ်ရေးပြတ်ပြားလို့ဒီကောင်တွေကျူးကျော်တာရှင်းရှင်းလေးပဲဒါကိုအခွင့်ကောင်းလူကျူးကျော်နေတာဒေါ်ဆန်းကြီးလှုပ်ပေးဆိုတာဘသူအချိုးအတွက်မှပြောနေတာမဟုတ်ဘူးတိုင်းပြည်အချိုးအတွက်ပြောနေတာတိုင်းပြည်အချိုးရှိရင်ဒေါ်ဆန်းကြီးလှုပ်ပေးရမယ်